Yamabima Federal Ye Democracy Ye Lukuine Tiyam Yabjamu Twa Taipuewini Jagungo Yamabidu Bidabong Kanya Chanom Yutai Jambima Chanodine Natana Sanakune Ibrahat Neyani Life Ba Chanodine Di Life Ba တော်တော်အရေးကြီးတဲ့အကြောင်းအရာတွေကိုကျွန်တော်ဆွေးနွေးသွားမှာပါမြန်မာပြည်ရဲ့လက်ရှိအနေအထားနောက်ကျွန်တော်တို့ဥဆောင်ဖွဲ့စည်းတဲ့ဘာတွေဆက်လုပ်တဲ့နေကျွန်တော်တို့ပြည်သူတွေဘာတွေလှုပ်လို့ရတယ်ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်ဒီနေ့ကြပြဆွေးနွေးသွားမှာဖြစ်ပါတယ်ဆိုတော့ပရမဆိုကျွန်တော်ဒီ 2029 ခုနှစ်ကမြန်မာမြေမှာ စစ်အာဏာရှင်စနစ်ကိုတကယ်ကိုမြေလံပြစ်မယ်နှစ်ပါဆိုတော့ဒါကိုကျွန်တော်တို့ပြည်သူတွေအားလုံးယုံကြည်ထားစေချင်ပါတယ်လက်နက်ရှိရင်လုတ်ချင်တိုင်းလုတ်လို့ရတယ်ဆိုရက်စစ်တပ်စစ်အာဏာရှင်စနစ်ကိုကျွန်တော်တို့မြေလံပြစ်မှာပါเนาะဆိုတော့ကျွန်တော်တို့ပြန်ပြီးတော့လက်ရှိအနေအထားကိုကျွန်တော်တို့ရှေ့ဆက်သွားဖို့စဉ်းစားမယ်ဆိုရင် ကျွန်တော်တို့အနည်းဆက်ဆုံးအတိတ်ပေါ့ဗျာ2029ပြန်ကြည့်ရအောင်ဆိုတော့2029ကကျွန်တော်တို့အရေးပေါ်ကာကွယ်ရေးနှစ်ပါเนาะကျွန်တော်ခုခံစစ်တွေเนาะအဲ့ဒါတွေကျွန်တော်တို့ဆင်နွှဲကြတယ်တူမီနဲ့ပြန်ချတဲ့နှစ်ပါเนาะဆိုတော့စစ်ခွဲတွေဘက်ကအာဏာသိမ်းဖို့အာဏာလုဖို့အဆက်ဆက်ရာနှစ်ပေါင်းများစွာကြိုတင်ပြင်ဆင်ခဲ့တယ် ကျွန်တော်တို့ပြည်သူတွေကနှစ်ထောင်နှစ်ဆက်တစ်ဖေဖော်ဝါရီလတရက်နေ့ဒီကောင်းနေအာဏာလုပြီးချိန်မှစပြီးတော့ပြည်သူတွေစစ်စစ်လုံးလုံးနဲ့ကျွန်တော်တို့ခုခံเนาะစစ်ကိုပြန်ပြီးတော့ဆင်နွှဲလာကြတယ်ဆိုတော့ဒီ2029မှာကကျွန်တော်တို့ကဖြစ်လာတဲ့အနေအထားမှာเนาะကျွန်တော်တို့ကအကောင်းဆုံးပြန်လည်တုံ့ပြန်ခဲ့တဲ့နှစ် မရှိရှိတာနဲ့ပြန်ပြီးတော့ခံချခဲ့တဲ့နှစ်ဒါ 2021 เนาะ 2022 မှာတော့ကျွန်တော်တို့ကသတိချာချာပြင်ဆင်ပြီးတော့တိုက်စစ်ဆင်ရမယ်နှစ်ဖြစ်ပါတယ်ဆိုတော့ကိုယ်အနေထားကိုသိရမယ်เนาะရန်သူအနေထားကိုသိရမယ်အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့ကရန်သူကိုဘယ်လိုရှေ့ဆက်ပြီးတော့ချိန်မုံးမလဲဆိုတာကို ကျွန်တော်တို့စဉ်းစားလို့ရမှာဖြစ်ပါတယ်ဆိုတော့ကိုယ့်အနေထားကိုဆိုရင်ကျွန်တော်မြမအရေးကိုပြောကြဆိုကြဆွေးနွေးကြရင်အရေးပါတဲ့เนาะအဖွဲ့အစည်းတွေပုံကိုယ်တွေเนาะအဲ့ဒီအကြောင်းအရာတွေတို့ကိုတော့ကျွန်တော်တို့ကဥစားပေးဆွေးနွေးရမှာဖြစ်ပါတယ်ဆိုတော့လက်ရှိမြမပြည်ရဲ့နိုင်ငံရေးကိုဥဆောင်ပါဝင်နေတာကတော့ကျွန်တော်တို့ NUGC ပဲ။တိုင်းသားလက်နက်ကိုက်တပ်ဖွဲ့တွေရှိမယ်။နော်။ PDF တွေရှိမယ်။LDF တွေရှိမယ်။UGD တွေရှိမယ်။PDF တွေရှိမယ်။စီရီယန်တွေရှိမယ်။နော်။နောက်ပြည်တွင်းပြည်ပကအလူရှင်တွေ။နောက်နိုင်ငံတကာပေါ့။နော်။အဲ့ဒါတွေရှိ။အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးကြည့်ရအောင်။ဆိုတော့ကျွန်တော်တို့ကဆွေးနွေးရဆိုတဲ့နေရာမှာ ညမအရေးပေါ့ဗျာเนาะကျွန်တော်တို့ကညမပီကြီးဒုတိယလွတ်လပ်ရေးတိုက်ပွဲအောင်မြင်ဖို့အရေးကိုကျွန်တော်တို့ကခေါင်းထဲမှာထားပြီးတော့ဆွေးနွေးမယ်ပုံမှန်လေးလေးဆွေးနွေးကြမယ်เนาะဆိုတော့ပရမတ်ဆုံးကျွန်တော်တို့စဉ်းစားရမှာက NUG ပေါ့ National Unity Government เนาะ NUG အနေနဲ့ NUG ရဲ့ဖြစ်တည်မှုကရှင်းလင်းဖို့လိုတယ်လို့ကျွန်တော်မြင်တယ်ဆိုပရမတ်ဆိုရှင်းလင်းရမှာကကျွန်တော်တို့ဒါပြည်သူတွေကော NUG ကိုယ်တိုင်ကောဒါစဉ်းစားရမယ်ကိစ္စเนาะ NUG ဟာမြမတပီလုံးကိုကိုစားပြုပြီးတော့ရက်တီဖို့ဖွဲ့စည်းထားတဲ့
အဖွဲ့ဟုတ်ပါသလားဒါကိုသတိချကျွန်တော်တို့စဉ်းစားကျွန်တော်ယုံကြည်တာကတော့ NUG ဒီမြန်မာတပီလုံးကိုကိုစားပြုဖို့ပေါ်ပေါက်လာတဲ့အဖွဲ့ဖြစ်တယ်လို့ကျွန်တော်ယုံကြည်တယ်ပြည်သူတွေကလည်းအများစုကဒီလိုပဲယုံကြည်နိုင်မယ်လို့ကျွန်တော်အနေနဲ့မှတ်ယူပါတယ်နော်ဒါနံပါတ်1ချက်ပါဆိုတော့အဲ့ဒီမူပေါ်မှာကျွန်တော်တို့အခြေခံပြီးစဉ်းစားဖို့လိုတယ်အဲ့ဒါဆိုလို့ရှိရင်ဆိုတော့ NGA ရည်ရည်ချက်ကလည်းပြပြတသားရှင်းရှင်းလင်းလင်းပူဖြစ်မယ်ကျန်တဲ့အဖွဲ့တွေပေါ့နော်နိုင်ငံတကာဖြစ်စီတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေဖြစ်စီ PDF တွေ LDF တွေဖြစ်စီပြည်သူဖြစ်စီဆိုတော့ NGA ရဲ့ဖြစ်တည်မှုပုံမှာရှင်းလင်းသွားမယ်ဒါပရမတ်ချက်နော်ပရမတ်ဆုံးချက်ဆိုတော့ NGA ကပြည်တော်စုပေါ့နော်မြန်မာနိုင်ငံတစ်ခုလုံးကိုကိုစားပြုတဲ့အဖွဲ့ဆိုရင်ဆိုတော့ NUG ကဘာလုပ်ရမလဲဆိုတော့မြန်မာပြည်အနက်မှာရှိတဲ့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေတိုင်းဒေသပါတီတွေဒါတွေကိုမဟာမိတ်ဖွဲ့ဖို့ကြိုးစားရမယ်နော်လက်တွဲဆောင်ရွက်ဖို့ကြိုးစားရမယ်ဒီလိုလှုပ်ဆောင်နေရသည်လှုပ်ဆောင်တဲ့အကြောင်းအရာဖြစ်တယ်နော်ဆိုတော့ဒါအပေါ်မှာကျွန်တော်တို့ကရှင်းလင်းမှုအဲ့တော့အဲ့တိုင်းရင်းသားတွေဆိုတဲ့နေရာမှာမြမပြီမာကကချေကရကရန်ရှင်မွန်ဗမာရခိုင်ရှမ်းမော်ပြီနော်အဓိကလူမျိုးစုကြီးတွေရှိရဲ့လူမျိုးစုငယ်တွေရှိတယ်မိတော့ပင်ဆိုစီ NUG ဒီပြည်တော်စုတစ်ခုလုံးကိုကိုစားပြုတဲ့အဖွဲ့ဖြစ်တဲ့အတွက်ပြည်တော်စုမြန်မာနိုင်ငံတော်အတွင်းမှာရှိတဲ့ဘယ်ဖွဲ့စည်းဘယ်ပါတီကိုမဆိုလက်တွဲလှုပ်ဆောင်ဖို့ကျွန်တော်တို့စီယုံနိုင်ရမယ်လက်တွဲဆောင်ရွက်နိုင်ရမယ်ဆိုတော့ဒါဒီသိအရေးကြီးတဲ့အချက်ဖြစ်တယ်ဆိုတော့ကျွန်တော်မြန်မာပြည်အရေးကိုလက်တွဲကြည့်မယ်ဆိုရင်ဆိုတော့တိုင်းသားတွေလူနည်းစုတွေပေါ့ဗျာเนาะမြန်မာပြည်မှာကတော့ဗမာကတော့လူမျိုးအကြီးဆုံးပေါ့เนาะလူမျိုးအကြီးဆုံးဖြစ်တယ်ဆိုတော့တိုင်းသားလူနည်းစုတွေပါပါတီတွေရှိကြသလိုလက်နက်ကင်ဖွဲ့တွေလည်းရှိတယ်။ဆိုတော့ဒီပါတီတွေဒီလက်နက်ကင်ဖွဲ့တွေ ਨੇ အန်ယူဂျီဒီမဟာမိတ်ဆက်ဆံရေးလုပ်နိုင်ရမယ်။ဒါသည်ရှင်းလင်းတဲ့ policy ရှိဖို့လိုတယ်။နော်။အဲ့ဘက်မှာကျွန်တော်တို့ရှင်းလင်းထားဖို့လိုတယ်။ဆိုတော့အဲ့မှာကျွန်တော်ခုနကတင်ပြခဲ့သလိုကျွန်တော်တို့ဒီပြည်တော်စုကိုကိုစားပြုတဲ့အဖွဲ့တွေအဖွဲ့ဒီဘယ်တိုင်းသားဘယ်ပါတီဘဒုကုံမကိုစားမပြုဆိုတဲ့ဟာကပြန်ထွက်ဆိုလိုချင်တာဗျာပြည်တော်စုကိုကိုစားပြုတဲ့အတွက်တိုင်းသားအလုံးလူမျိုးအလုံးပါတီအလုံးလက်နက်ကိုင်အဖွဲ့အလုံးကိုကိုစားပြုတဲ့အဖွဲ့ဖြစ်တယ်အဲ့တော့ NUG အနေနဲ့ခုနကရှင်းမှာရှိတဲ့တိုင်းသားလူနည်းစုတွေလက်တွဲလှုပ်ဆောင်မှုလို့သလိုအခုမှပေါ်လာတဲ့เนาะကျွန်တော်တို့ဟိုမောင်ဆောင်ခတို့ရဲ့ BPLA လို့အဖွဲ့မျိုးเนาะဒါမျိုးတွေနဲ့လေကျွန်တော်တို့မဟာမိတ်ပူပေါင်းဆောင်ရွက်တဲ့ဟာမျိုးလုပ်ဖို့လိုတယ်လုပ်နိုင်ဖို့လိုတယ်ဆိုလိုချင်တာကဗျာကျွန်တော်တို့မြန်မာပြည်ကြီးကိုလူမျိုးပေါင်းစုံဘာသာပေါင်းစုံနဲ့ဖွဲ့စည်းရတာဖြစ်တဲ့အတွက်တခါလေကြလို့ရှိရင်NUG ဒီဗမာကိုကိုစားပြုတဲ့အဖွဲ့လားပါတီလားဒါမျိုးကတိုင်းသားလူငယ်စုတွေကြားထဲမှာမေးခွန်းနေမေးခွန်းနေဖြစ်လာတယ်ဆိုတော့ဒါကမဟုတ်ဘူး NUG ဆိုတာဒီလူမျိုးပေါင်းစုံဘာသာပေါင်းစုံကိုကိုစားပြုပြီးတော့မြမတပီလုံးကိုလွှမ်းခြုံတဲ့အစိုးရဖြစ်သည်ဒါကိုလက်တွေ့ပြဖို့ဆိုလို့ရှိရင်ကရင်နဲ့လည်းဆွေးနွေးရမယ်၊ကချင်နဲ့လည်းဆွေးနွေးရမယ်၊ရခိုင်နဲ့လည်းဆွေးနွေးရမယ်၊ဗမာနဲ့လည်းဆွေးနွေးရမယ်။ဆွေးနွေးတဲ့နေရာမှာအပြည့်အလတ်လေးစားမှုပေါ်မှာမူတည်ပြီးတော့ယုံကြည်မှုကိုတည်ဆောက်ပြီးတော့ဆွေးနွေးဖို့လိုတယ်။အဲ့လိုဆွေးနွေးပြီးတော့ပူးပေါင်းဆောင်ရွက်နိုင်ဖို့လိုတယ်။တက်စင်ထောက်ပံ့ပေးနိုင်ဖို့
လို့ရဲဆိုတဲ့ဟာကရှင်းလင်းတဲ့ policy ဖြစ်ဖို့လိုတယ်နော်အဲ့ဒါသိရေးကြည့်တယ်ဆိုတော့က NUG သည်ဗမာကိုကိုစားပြုတဲ့အဖွဲ့မဟုတ်ဘူး NUG သည်ပြည်တော်စုကိုကိုစားပြုတဲ့အစိုးရဖြစ်တယ်ဒါသည်သိရှင်းလင်းတဲ့ message ဖြစ်ဖို့လိုတယ်သတင်းစာဖြစ်ဖို့လိုတယ်အဲ့ဒီကောင်ကိုရှင်းရှင်းလင်းလင်းပေးနိုင်ရင်အဲ့ဒီကုနာကရှင်းလင်းတဲ့ခံယူချက် approach ပေါ်ကိုမူတည်ပြီးတော့ကျွန်တော်တို့ပြည်တော်စုဘွားတိုင်းသားတွေဈာထဲမှာလဲရှင်းလင်းတဲ့ခိုင်မာတဲ့ယုံကြည်မှုကိုတည်ဆောက်လို့ရမှာဖြစ်တယ်လို့ကဘာကိုသတင်းစကားပေးတဲ့အခါမှာလဲတကယ်ကိုရှင်းလင်းပြတ်သားတဲ့သတင်းစကားကိုပေးနိုင်မှာဖြစ်တယ်ဆိုတော့အချက်ပထမဆုံးချက်ဖြစ်တယ်ဆိုတော့ဒီရက်ပိုင်းအတွင်းမှာကျွန်တော်တို့ကြားရတယ် NUG က AA နဲ့ဆွေးနွေးရဲဆိုတဲ့သတင်းတွေမီဒီယာတွေမှာကြားရတယ်။သိကောင်းတယ်။အရာကောင်းတယ်။ဝမ်းပါစရာသတင်းစကားဖြစ်တယ်။ကျွန်တော်တို့ဒီ NUG နဲ့ဒိုင်းသားပါတီတွေနော်ဒိုင်းသားလက်နက်ကိုင်အဖွဲ့တွေမဟာမိတ်ဆက်ဆံရေးယုံကြည်မှုတည်ဆောက်ပြီးတော့လုပ်နိုင်မယ်ဆိုရင်ကျွန်တော်တို့ကြွားကျင်တဲ့ခရီးကရှေ့ကိုပိုရောက်မှာဖြစ်ပါတယ်။ဒါပရမသုံးချက်နော်ဆိုတော့ကျွန်တော်ဒီနေရာမှာပြောချင်တာကလေးစားမှုနဲ့ယုံကြည်မှုကိုအခြေခံပြီးတော့ကိုယ့်ဘက်ကစတင်ပြီးတော့ချိန်ကပ်ဖို့လိုတယ်ဥပမာဆိုလို့ရှိရင်အေးအေးနဲ့ဆွေးနွေးဖို့ကမ်းလှမ်းနေဆိုတာကမီဒီယာမှာတက်ထုံနီးတူစွာပဲဘယ်ဘက်နဲ့ကတော့ကျွန်တော်တို့ NUG ကျမတို့ NUG ကလက်တွဲလှုပ်ဆောင်မှုဆွေးနွေးပါတယ်ဘယ်ဘက်အဲ့ဒီမှာတိုင်းသားလူနည်းစုတွေရဲ့အဖွဲ့တွေမဟုတ်ဘူးဗမာကိုစားပြုပါတီဖြစ်ဖြစ်ကချင်ကိုစားပြုပါတီဖြစ်ဖြစ်ဘယ်အဖွဲ့နဲ့မဆိုဒါမျိုးတွေသည်သတင်းစကားကပြည်သူကိုချပေးခြင်းအားဖြင့်ပြည်သူကလည်းဘလို့ပူပေါင်းဆောင်ရွက်လို့ရမလဲနော်ဆိုတဲ့ဟာတွေကိုကမ်းလှမ်းလာလို့ရမယ်ပြည်သူတွေကိုလည်းသတင်းစကားပေးပြီးသားဖြစ်တယ်အဲ့တော့ကျွန်တော်အနေနဲ့တိုက်တွန်းချင်တာကဒီလိုလှုပ်ဆောင်မှုတွေကိုသတင်းတွေကိုလိုက်လိုက်စဉ်းစားမပြတ်ထုတ်ပေးဖို့လိုပါတယ်ဒီနေရာမှာကျွန်တော်တို့ယုံကြည်မှုလေးစားမှုဆိုတဲ့စကားကိုကျွန်တော်တင်ပြခဲ့ဆိုတော့ကျွန်တော်တို့အေးเนาะစတင်တီထောင်ကာဇာကလူ26ယောက်နဲ့တနတ်တလတ်နဲ့ဆိုပြီးတော့ကျွန်တော်တို့သိရတယ်သိလေးစားဖို့ကောင်းပါတယ်အေးရဲ့ခေါင်းဆောင်မှုเนาะပြည်သူတွေရဲ့เนาะလူမျိုးရေးနဲ့ဥပပေါင်းဆောင်ရွက်မှုပိတ်ကောင်းပါလေဆိုတော့အေးအေးဒီမဟာမိတ်ဆက်ဆံရေးအရာကိုကန့်ရှေရလို့ပြီးတော့လက်နက်တနက်တရားရလိုက်တဲ့အချိန်မှာအင်အားကောင်းလာခဲ့တယ်ဆိုတဲ့အနေထားအဲ့ဒီမှာအခုဆိုလို့ရှိရင်တက်ရင်ပေါင်းများစွာကိုဖွဲ့စည်းနိုင်ပြီးတော့မြမစစ်တပ်ကိုနော်စစ်အာဏာရှင်တွေကိုစိန်ခေါ်နေနိုင်တဲ့အဖွဲ့စည်းတရားငွားငွားဆွတ်ဆွင်ဖြစ်လာခဲ့ပြီယနေ့အချိန်မှာဆိုရင်အေးအေးဟာဆိုရင်ပြိုတိုင်းကြိုက်တဲ့နှင်းစီတိုင်းဖြစ်နေပြီအဲ့တော့ကျွန်တော်အတိတ်ကိုပြန်ကြည့်မယ်ဆိုရင်အေးအေးစတင်တီထောင်စဉ်အချိန်ကအေးအေးကိုကျွန်တော်တို့လေးစားမှုနဲ့ဆက်ဆံခဲ့ကြသလားเนาะဒါကိုပြန်လေ့လာဖို့လိုတယ်ဆိုတော့အဲ့ဒီပုံမှာကျွန်တော်တို့ကသင်္ကန်းစာယူပြီးတော့ယနေ့ယခုပေါ်ပေါက်လာတဲ့တော်လိုင်းအင်အားစုတွေအဲနေနေမယ်ငဲရင်ငဲမယ်နော်လူမျိုးတစ်မျိုးကိုအခြေခံခံမယ်အဲ့လိုပေါ်ပေါက်လာတဲ့အဖွဲ့တွေကိုဥဆောင်အဖွဲ့စည်းကြီးဖြစ်တဲ့ NUG ကမြစ်တာရှေ့ထားပြီးတော့ဒန်းတူညီမျှမှုနဲ့လေးစားမှုနဲ့မဟာမိတ်ဆက်ဆံရေးကိုကိုကစပြီးတော့လှောက်ဆောင်ပြီးတော့ဒီလိုပေါ်ပေါက်လာတဲ့အဖွဲ့တွေကိုကျွန်တော်တို့ကအင်အားကြီးထွားလာเออเกดูเออาริฉิหลาผิดหลาลบเป็นได้กูโหลเด้สุดะตะเรสกาดาใต้เอจี้บาซอไอ้มาจันเราอ่ะดันดูยีมะมุเนี่ยเลซามุสุดะหากูจันเราติญญะแกเอ้อจันเราอ่ะอายาโกชิงกะเดเนี่ยมั้ยเอเออ่ะปอบอกหลาบ่งจันเราเปลี่ยนจี้เอเอปอบอกหลาได้เฉิงน้องกาจันเราจม้าโรกาအဲ့ဒီချိန်တော့အစိုးရဖြစ်တဲ့ NLD ရဲ့လက်အောက်ကိုဝင်ရမယ်ဆိုပြီးတော့ပြောခဲ့သလား
ဒါကိုပြန်ပြီးတော့စဉ်းစားကြည့်ပါအဲ့တော့ယနေ့ကျွန်တော်တို့တော်လိုင်းအင်းနဲ့အတူပေါက်ပွားလာတဲ့ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေရှိမယ်မျိုးပြပြောက်ကြားတွေရှိမယ်နော်လက်နက်ကင်ဖွဲ့စည်းအသီးသီးရှိမယ်အဲ့တော့ဒီအဖွဲ့တွေကိုကျွန်တော်တို့ကဆက်ဆံတဲ့နေရာမယ်မဟာမိတ်ဆက်ဆံရေးဆိုတာကိုကျွန်တော်တို့ပို့ပြီးတော့အလေးထားသင့်တယ်ဆိုတာကိုကျွန်တော်တင်ပြချင်ဥမာဆိုထားပါတော့အခုအေအေနဲ့ဆက်ဆွယ်တယ်ဆိုလို့ရှိရင်ဆွနွေးတယ်ဆိုရင်အေအေနဲ့ဆက်သွယ်တာပြီးမဟာမိတ်ဆက်ဆံရေးလား NUG အောက်ကိုဝင်မရမယ်ဆိုတော့ policy အောက်ကနေသွားတော့လာဒါကိုကျွန်တော်တို့ကပြန်စဉ်းစားဖို့လိုတယ်အေအေနဲ့ဆက်ဆွယ်တာပြီးမဟာမိတ်ဆက်ဆံရေးဆိုရင်ဂျန်နဲ့အဖွဲ့အစည်းတွေလက်နက်ကိုင်အဖွဲ့တွေနော်ဥမာဆိုအနည်းဆုံးပြဗမာတိုင်းသားဖြစ်ဖြစ်ဒီအဖွဲ့အစည်းနဲ့ဆက်ဆံတဲ့အခါမှာလေမဟာမိတ်ဆက်ဆံရေးကိုအခြေခံဖို့လိုတယ်ဆိုတဲ့အချက်ကပေါ်ထွက်လာတယ်အဲ့ဒီမဟာမိတ်ဆက်ဆံရေးဆိုတာလေးစားမှုဓာတ်တူညီမျှမှုဓာတ်တွေပါတယ်ဆိုတာကိုပါမြင်ရတယ်အဲ့တော့ကျွန်တော်တို့က NUG ရဲ့ policy ဒီဂျန်တဲ့အဖွဲ့အစည်းနဲ့ဆက်ဆံမယ်ဆိုလို့ရှိရင် NUG အကူဝင်မရမယ်ဆိုတဲ့မူမျိုးဟာတရသေးမစုတ်ကင်ထားတာကောင်းတယ်ဆိုတဲ့အချက်ကပေါ်ထွက်လာတယ်တကယ်လို့အဲ့လိုမူမျိုးသာကင်ဆွဲထားမယ်ဆိုရင်မဟာမိတ်ဆက်ဆံရေးနဲ့ကျွန်တော်တို့ဒီမဟာမိတ်ပူးပေါင်းတည်ဆောက်ရေးကိစ္စတွေမှာစိတ်ခေါ်မှုတွေဖြစ်လာမယ်ဒါဒီအရေးကြီးတဲ့အချက်ဖြစ်ပါတယ် Okay တော့တော့ကျွန်တော်တို့ဒီရန်သူကိုတိုက်ဖို့လို့အတွက်เนาะ chain of command ဆိုတဲ့ဟာကိုကျွန်တော်တို့လက်ခံတယ်အဲ့တော့အဲ့ဒီမှာအစစ်အစစ်ပေါ့ဗျာကိုကဲဆောင်ရွက်တာပေါ့เนาะ chain of command ဆိုတော့အဲ့ဒီမှာကျွန်တော်နားလည်ထားတာကတော့အချင်းချင်းဆက်သွယ်ရေးဆိုတဲ့ communication เนาะညီနိုင်ပူးပေါင်းဆောင်ရွက်တဲ့ coordination เนาะပူးပေါင်းဆောင်ရွက်တဲ့ collaboration အဲ့ဒီသုံးချက်သာရှိမယ်ဆိုရင်ခုနက chain of command ဆိုတာကအသက်ဝင်ပါတယ်အဲ့တော့ကျွန်တော်တို့ကဘန်နာတစ်ခုတည်းအောက်ကိုအကုန်လုံးထိုးသွင်းလိုက်မှာဒီခုနကအစင်းစင်းကုတ်ကဲဆောင်ရွက်ခြင်းဆိုတာဖြစ်လာမယ်လို့တည့်ရသေးကျွန်တော်တို့ကသတ်မှတ်ထားလို့မရပါဘူးခုနလိုပူးပေါင်းဆောင်ရွက်ခြင်းညှိနှိုင်းဆောင်ရွက်ခြင်းဆက်သွယ်ဆောင်ရွက်ခြင်းတွေကိုကျွန်တော်တို့ကဖော်ဆောင်နိုင်မယ်ဆိုရင်လေခုနက chain of command ဆိုတာကိုကျွန်တော်တို့ကဖော်ဆောင်နိုင်မှာဖြစ်ပါတယ်ဆိုတော့ကိုလည်းကျွန်တော်ဒီနေရာကနေတင်ပြခြင်းပဲဆိုလိုချင်တာဗျာเนาะအေအေနဲ့ဆက်ဆံတဲ့အခါမှာ NUG အောက်ကိုဝင်မဆိုတဲ့ policy မရှိလောက်ဘူးလို့ကျွန်တော်ယုံတယ်ဆိုတော့ KNU နဲ့ဆက်ဆံရင်ဟောဒီလိုမူမျိုးကရှိမှာမဟုတ်ပါဘူးဆိုတော့ဒါဆိုလို့ရှိရင်ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေ UG တွေနဲ့ဆက်ဆံတဲ့အခါမှာလေ NUG အနေနဲ့ကNUG အောက်ကိုဝင်မရမယ်ဆိုတော့မူမျိုးမရှိတာပိုကောင်းပါလေတကယ်လို့သာအဲ့လိုမူမျိုးကိုเนาะရှိခဲ့မယ်ဆိုရင်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကစဉ်းစားစရာဖြစ်တာအဲ့ဒီမှာကျွန်တော်တို့ကမေးဖို့ကဘာထက်ထွက်လာလဲဆိုတော့အခုပေါ့ဗျာအဲ့ဒီမြန်မာပြည်အလဲပိုင်းဖြစ်ဖြစ်ပေါ်လာတဲ့ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့အများစုကဗမာတိုင်းရင်းသားအဖွဲ့တွေဖြစ်တဲ့အခါကြတော့အဲ့ဒါဆိုရင် NUG ကဗမာကိုကိုစားပြုတဲ့အဖွဲ့လားဆိုတော့မေခွန်ကြီးအဲအဲ့မှာကျွန်တော်တို့ကထွက်လာလိမ့်မယ်ဆိုတော့ဒီဟာကိုကျွန်တော်တို့ကရောထွေးမှုတွေမဖြစ်အောင်ရှင်းရှင်းလင်းလင်းအန်ယူဂျီဘီလူမျိုးပေါင်းစုံဘာသာပေါင်းစုံမြန်မာတပီလုံးကိုလွှမ်းခြုံသောအဖွဲ့ဖြစ်တဲ့အတွက်အဲ့ဒီပုံမှာအဲ့ policy ကိုဆွဲကင်ထားပြီးတော့ရှင်းရှင်းလင်းလင်းနဲ့ဂျန်နဲ့ဘယ်တိုင်းသားဘယ်လူမျိုးဘယ်ဘာသာနဲ့မဆိုတန်းတူညီမျှမှုနဲ့အပြတ်လန့်လေးစားမှုနဲ့ယုံကြည်မှုကိုတည်ဆောက်ပြီးတော့တက်ဆင်ရမယ်လှုပ်ဆောင်ရမယ်ဆိုတဲ့ policy မျိုးကိုရှင်းလင်းမှုလိုပါတယ်အဲ့တော့ကျွန်တော်ရှင်းမှာအခြေခံခဲ့တဲ့ NUG ရဲ့ဖြစ်တည်မှုရှင်းလင်းမှုလိုတယ်ဆိုတာကျွန်တော်ပြောချင်တာအဲ့ဒါပါเนาะအဲ့ဒါဒီဆက်ဆက်နေပါလေကျွန်တော်တို့ဒေါ်လာရင်းအောင်မြင်မှုနဲ့အများကြီးဆက်ဆက်နေเนาะအဲ့တော့ဟုတ်ပြီကျွန်တော်တို့ဒေါ်လာရင်းရဲ့အနေထားအရာNUG ကိုတိုင်ကလေเนาะ PDF ဆိုတာရှိတယ်အဲ့ဒီ PDF ကလေ
လူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့အဖွဲ့ဖြစ်တယ်ဒါဒီတစ်ချိန်မှာဖက်ဒရယ်တက်မတော်ကြီးလည်းဖြစ်လာနိုင်တယ်ဟုတ်ပြီเนาะအဲ့တော့ NUG ကအဓိကလှုပ်ဆောင်ရမှာက PDF ကိုပြိုးထောင်မှုလူသလုံး LDF တွေကိုလည်းထောက်ပံ့မှုလူတယ်ကျွန်တော်မလုပ်နိုင်ဘူးလို့မပြောတော့ကျွန်တော်ဒါ policy ကိုအရွက်ကိုကျွန်တော်တို့စက်ပြီးစဉ်းစားနေတာပါเนาะကျွန်တော်တို့ EAO တွေ ERO တွေကိုလည်းတက်စင်ပေးနိုင်မှုလူတယ်ဆိုတော့ဓာတ်တွေကိုတပြိုင်တည်းလှုပ်ဆောင်နိုင်မှပါလေကြောသားရင်သားမခွဲခြားပဲနဲ့လက်ရင်းနဲ့လက်ဖျားမခွဲခြားပဲနဲ့လောက်ဆောင်နိုင်မှသာလေကျွန်တော်တို့ဒေါ်လာရေးကြီးကရှေ့ရွေ့ဖြစ်တယ်ကျွန်တော်ဒီ2022မှာအရွေ့ကိုကျွန်တော်တို့ရောက်ဖို့ကကျွန်တော်တို့စက်တွန်းကြစက်လုပ်ကြဒီအရွေ့ကိုသွားဖို့လို့အတွက်ကျွန်တော်ဒီနေ့ဓာတ်ကိုတင်ပြနေခြင်းဖြစ်ပါတယ်နော်ဆိုတော့ဒီလိုလုံးမှသာလေ NUG ရဲ့ဥစားမှုကိုပို့ပြီးတော့ယုံကြည်လာမယ်နော် Now လက်တွေ့လောက်ဆောင်ပြနိုင်မှုလို့အဲ့ဒီမှာကျွန်တော်တို့ကသဘောထားကြည့်မှုเนาะအနစ်နာခံမှုเนาะအဲ့အဲ့ဒါမျိုးတွေဒါမျိုးတွေပါပါတယ်ဆိုတော့ကျွန်တော်တို့ကနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ပြန်စဉ်းစားရမှာက NUGB ညီတော့ပဲစုစီ NLD ကနေပောက်ဖွားလာတာလားဆိုတာမျိုးကရှိတယ်ဘာကြောင့်လဲဆိုတော့အရင် NLD လွတ်တော်ကိုယ်စားလှယ်အများစုလည်းပါတယ်အဲ့တော့ဒီမှာကျွန်တော်တို့က NUG ရဲ့ image ပေါ့ဗျာကိုစားပြုမှုက NUG ဒီ NUG ဖြစ်တယ် NLD ကပုံကူတွေလည်းပါသလိုကျန်တဲ့အဖွဲ့စည်းတွေကလည်းပါတယ်အဲ့တော့ NLD ဒီ NLD NUG ဒီ NUG ဆိုတဲ့ဟာကိုအလုံးနဲ့လက်တွေ့ပြမှာလို့ရယ်စကားတွေမဟုတ်ဘူးအလုံးနဲ့လက်တွေ့ပြမှာလို့ရယ်ဘာကြောင့်လဲဆိုတော့အခု NUG ရဲ့ရင်ဆိုင်နေရတဲ့စိန်ခေါ်မှုအကြီးကြီးတစ်ခုကဘာလဲဆိုတော့NLD အများစုပါတဲ့အခါမှာเนาะတိုင်းသားလူနည်းစုတွေအနေနဲ့သူတို့မှာမေးစရာမေးခွန်းတွေရှိတယ်။ဘာကြောင့်လဲဆိုတော့ NLD အာဏာရတဲ့အချိန်မှာတိုင်းသားတွေရဲ့ဆန္ဒကိုပြစ်အောင်ဒါမှမဟုတ်ရှင်တိုင်းသားတွေကိစ္စကိုလက်တွေ့ဖော်ဆောင်နေနေရမယ်။တိုင်းသားတွေဘက်ကเนาะမေးခွန်းတွေရှိကြတယ်ရှိတယ်။ဆိုတော့အဲ့ဒီပေါ်မှာမူတည်ပြီးတော့တိုင်းသားတွေအနေနဲ့ NUG ဒီ NUG ဖြစ်တယ် NLD မဟုတ်ဘူးဆိုတဲ့ဟာကိုပြဖို့လိုတယ်ပြတဲ့နေရာမှာခုနလိုပေါ့လက်တွေ့လှုပ်ဆောင်မှုတွေပေါ့နော်အဲ့ဒါတွေကိုလက်တွေ့ကျွန်တော်တို့ပြဖို့လိုတယ်ဒါကိုကျွန်တော်အနေနဲ့တင်ပြခြင်းတယ်ဘာကြောင့်လဲဆိုတော့ NLD အနာရှိတဲ့အချိန်မှာနော်ပလင်ပေါ်မှာဖုံးမိနေလာတောက်တဲ့အချိန်မှာနော်တချို့တိုင်းသားလူနည်းစုတွေအနေနဲ့ကမေးစရာမေးခွန်းကသူတို့ကိုဂယုဆိုင်ခဲ့ရလားအခုအိမ်နိုင်စံဖြစ်တော့မှ NUG ဒီ NLD အများစုနဲ့ဖွဲ့စည်းလာတဲ့အဖွဲ့ဖြစ်ပြီးတော့လေထဲမှာရှိတဲ့ဂတိတွေကိုပေးနေတာလားဆိုတော့မိကွန်းကိုတိုင်းသားလူနည်းစုကခေါင်းဆောင်နေရလဲစဉ်းစားမှပဲပြောမှာပဲဆိုတော့ဒါတွေကိုမဟုတ်ဘူးဆိုတာကိုကျွန်တော်ကလက်တွေ့အလုံးနဲ့သတ်သိပြပြီးတော့ရှင်းပြနိုင်မှုလိုတယ်အဲ့လိုလုပ်တဲ့နေရာမှာကောင်းမွန်မှန်ကန်တဲ့ဥစားမှုတွေနဲ့အပြောနဲ့မဟုတ်ဘဲနဲ့လက်တွေ့လုတ်ပြနိုင်ဖို့လိုတယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြကြတယ်။ဒါတွေကမှကျွန်တော်တို့ကဖြစ်အောင်မလုတ်ပြနိုင်ရင်အဗမဲမီပြီးတော့အစမပါတဲ့ကြံအမြောက်ဖြစ်သွားမယ်။ဒါကိုလည်းကျွန်တော်တို့သတိပြုဖို့လိုတယ်။ဆိုတော့ဒီနေရာမှာကျွန်တော်တို့မြန်မာပြည်ရဲ့အရေးပေါ့နော်။ကျွန်တော်တို့ဆွေးနွေးကြတဲ့အခါမှာဟုတ်ပြီ။ NGO ဘာကြောင့်ဆွေးနွေးကြသလဲပြောကြသလဲဆိုတော့မေးခွန်းနေပေါ့နော်။ထွက်လာတာရှိတယ်ဒီနေရာမှာကျွန်တော်တို့ကဘာကြောင့်ကျွန်တော်တို့ကဒီအချက်တွေကိုတင်ပြပြောဆိုနေကြသလဲဆိုတော့မြန်မာတပြည်လုံးကိုကိုးစားပြုတဲ့အဖွဲ့ဖြစ်တယ်လို့ကျွန်တော်တို့ကယုံကြည်ထားလို့ဖြစ်တယ်တကယ်လို့ဒီနေရာမှာ NUG မဟုတ်ဘူးတခြားအဖွဲ့ထားပါတော့ဗျာနာမည်က NGO ဖြစ်ရင်ဖြစ်မယ် GOM ဖြစ်ရင်ဖြစ်မယ်ဘယ်အဖွဲ့မဆိုလက်ရှိ NUG နေရာကိုရောက်နေတဲ့ဘယ်အဖွဲ့စည်းမဆိုမြန်မာပြည်ရဲ့အနာဂတ်မြန်မာပြည်သန်း90သောပြည်သူတွေရဲ့အသက်တွေဘဝတွေရဲ့သူတို့ရဲ့အနာဂတ်တွေဒါတွေကိုကိုစားပြုမဲ့အဖွဲ့စည်းဖြစ်တဲ့အခါကျတော့ကျွန်တော်တို့တွေပြောဆိုကြတယ်ထောက်ပြကြတယ်ဆွေးနွေးကြတယ်နော်ဆိုတော့ဒီလိုပြောပြခြင်းသည်ကျွန်တော်တို့က
ဝေဖန်ခြင်းဖြစ်တယ်ထောက်ပြခြင်းဖြစ်တယ်ထိန်းချောင်းခြင်းဖြစ်တယ်ဆိုတော့ဒီလိုပြောကြအပြင်ကျွန်တော်တို့ဒီတိုက်ခိုက်တာမဟုတ်သလိုပုံကိုရေးလည်းမဟုတ်ဘူးဒါကိုကျွန်တော်တို့ပြည်သူတွေအားလုံးကရှင်းရှင်းလင်းလင်းနားလည်ထားဖို့လိုပါတယ်ဆိုတော့ကျွန်တော်တို့ဒီလိုပြောမှပြည်သူတွေကဒီလိုပြောမှ energy ကိုပြည်သူတွေကဖိအားပေးမှဆိုတော့တခါတကယ်လို့လိုအပ်နေတဲ့အကူအညီတွေရဖို့လို့အတွက်ဆိုရင် energy ကနိုင်ငံတကာပြန်ပြီးဖိအားပေးမယ်ဘာကြောင့်လဲဆိုတော့သူ့ကိုနောက်ကပြည်သူတွေကဖိအားပေးတယ်ဆိုတော့ဒီအချက်တွေကြောင့်ကျွန်တော်တို့တွေပြောပြနေခြင်းဖြစ်တယ်ဆွေးနွေးနေခြင်းဖြစ်တယ်ဆိုတာကိုလေအလေးအသင့်လို့ကျွန်တော်အနေနဲ့ဒီမှာပြောပြခြင်းတယ်เนาะဆိုတော့ဒီလိုပြောပြခြင်းအဖြစ်လိုအပ်နေတိုင်းရှိလို့ရှိရင်ပြင်ဆင်လို့ရမယ်เนาะတကယ်လို့ကောင်းနေရာတွေရှိလို့ရှိရင်ပုံမပြီးတော့ကောင်းမောကျွန်တော်တို့လုပ်လို့ရတယ်အဲ့တော့ကျွန်တော်အနေနဲ့အဓိကပေးခြင်းတဲ့ message ကကျွန်တော်တို့ကိုယ့်ရဲ့ဖြစ်တည်မှုကိုရှင်းရှင်းလင်းလင်းနားလည်ပြီးတော့เนาะအဖွဲ့တိုင်းနဲ့လက်တွေ့ဘူပေါင်းဆောင်ရဖို့လူတွေဆိုတဲ့အချက်အဲ့ဒါကိုကျွန်တော်ပြောချင်တယ်။နော်အဲ့ဒီအချက်ကတိတ်အရေးကြီးပါလေ။နောက်တစ်ခုကျွန်တော်အခုဦးစားအဖွဲ့ဖြစ်တဲ့ NUG ပေါ့နော်။ကျွန်တော်တို့အကြမ်းပြင်းပေါ့ဗျာ။အသေးစိတ်ဆိုရင်တော့အများကြီးဖြစ်လာမယ်။အကြမ်းပြင်းအကြမ်းပြင်းမှာဆိုလို့ရှိရင် NUG ကလုတ်ဆရာကအဓိကကအကြမ်းပြင်းတော့သုံးချက်ရှိတယ်နော်။အဲ့ဒါကဘာလဲဆိုတော့စစ်တိုက်ကြရေပတ်စံရှာတာရေနိုင်ငံတကာရေအဲ့၃ချက်တော်လိုင်းအစိုးရဖြစ်တဲ့အခါကျတော့ဒီ၃ချက်ကိုကျွန်တော်တို့ကောက်ကောက်လုပ်နိုင်ဖို့လိုတယ်ဆိုတော့အဲ့တော့စစ်တိုက်တဲ့အကြောင်းအရာကိုကျွန်တော်တို့လေ့လာကြည့်အောင်အဲ့တော့စစ်တိုက်ကြကိုကျွန်တော်လေ့လာမယ်ဆိုစစ်တိုက်မယ်ဆိုရင်ဘယ်သူတွေရှိသလဲဘယ်သူတွေကတိုက်နေတာလဲဒါကိုကျွန်တော်စဉ်းစားမယ်ဆိုတော့လောလောဆယ်စစ်တိုက်နေတာက PDF တွေရှိတယ်LDF တွေရှိတယ်တိုင်းသားလက်နက်ကကြောက်ဖွဲ့တွေရှိတယ် UG တွေရှိတယ်နော်ဒါတွေကစစ်တိုက်နေတယ်အဲ့တော့ခုနကစစ်တိုက်နေတဲ့အဖွဲ့တွေကစစ်တိုက်တယ်ဆိုတော့ကလူအင်အားရှိုံတစ်ခုတည်းနဲ့မရဘူးစစ်တိုက်တယ်ဆိုကျွန်တော်တို့ဘာတွေလူလဲလက်နက်တွေလူတယ်အဲ့တော့လက်နက်ကတနက်တစ်ခုတည်းမဟုတ်ကြီးစံနေလဲလူဆိုအဲ့စစ်တိုက်တာဒီလူအင်အားတစ်ခုတည်းလည်းမရဘူးလက်နက်ရတခုတည်းလည်းမရဘူးစားဖို့တောက်ဖို့ပါကျွန်တော်တို့ကကြိုပြင်ရမယ်အခြေထားဖြစ်တယ်အဲ့တော့စားနေရခါလို့ဒါပြင်ဒဏ်ရာရလာရင်နာမကျန်းဖြစ်ကုသမှုစေးဝါလဲလို့အဲ့တော့စစ်တပ်ကျေးဆိုဒီမှာလူအင်အားရယ်လက်နက်အင်အားရယ်ရိတ်ခါရယ်စေးဝါရယ်ဒါတွေကလိုအပ်တယ်အဲ့တော့စစ်တပ်ရဲ့နေရာမှာပြည်တွင်းနဲ့ပြည်သူတွေကလည်းဝိုင်းတိုက်တပိတ်မောက်ချင်းအဖြစ်တော်၎င်းဇန္နာပြချင်းတော်အဖြစ်တော်၎င်းစီဒီအမ်လှူရှာမှုအဖြစ်တော်၎င်းနော်ဝိုင်းပူချင်းအဖြစ်တော်၎င်းပြည်တွင်းကလေဝိုင်းပြတယ်ဒါဒီလူလူတက်ခွဲအဲ့တော့အဲ့စစ်တိုက်တာနဲ့ပတ်သက်ရင်နော်အန်ယူဂျီနေတွေကဘာလုပ်လို့ရလဲပြည်တွင်းနဲ့ပြည်သူတွေကိုဥစားမှုကိုရှင်းရှင်းလင်းလင်းအမြဲတမ်းပြက်ပြက်သားသားဒီဇိုင်းမမတ်မရက်မနာတက်တက်ကြွကြအမြဲတမ်းပေးနေရပြည်တွင်းလူလူတိုက်ပွဲတွေဒါတွေကိုပေးနိုင်လို့ဒါဒီစစ်တိုက်နေခြင်းပဲနောက်တစ်ခုကခုနက PDF တွေ NUG ကိုယ်တိုင်ပြောထောက်ထားတဲ့ PDF တွေလက်နက်တွေကိုကျွန်တော်တို့ကဒီအချိန်မှာတက်ဆင်ပေးနိုင်ပြီးသားဖြစ်နိုင်ကိုစူးစမ်းရမယ်နောက်သူ့ဘာသူပေါ်လာတဲ့เนาะကျွန်တော်တို့မောင်ဆောင်ကားတို့အဖွဲ့လိုဟာမျိုးတွေเนาะဒေသဆိုင်ရာအဖွဲ့တွေဒါတွေကိုကျွန်တော်တို့ကကူညီပြီးတော့လက်တွဲပြီးတော့တက်ဆင်ပေးနိုင်ရမယ်ဆိုတော့ဒါလည်းပိုင်းဆိုင်ရိတ်ခါတွေလည်းကျွန်တော်တို့ကကြိုပြီးတော့ပြင်ထားနိုင်ရိတ်ခါ၆တွေစီသစ်ဘူးတွေတော့ကျွန်တော်တို့ချင်ပတ်စိန်နာတွေဒါမျိုးတွေကိုပါကြိုပြင်ထားစစ်တိုက်ကြသည်ဘိုက်ဟောင်းလောက်နဲ့တိုက်လို့မရဘူးစစ်တိုက်ကြသည်လက်နဲ့မရှိဘဲနဲ့တိုက်လို့မရဘူးစစ်တိုက်ကြသည်နေကောင်းမှတိုက်လို့ရမှာဆိုတော့ဒါတွေကိုကျွန်တော်တို့ကလုပ်နိုင်ဖို့လိုတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ရှင်းရစကားကိုကျွန်တော်ပြန်ကောက်NUG အနေနဲ့မြန်မာပြည်ကြီးလွတ်လပ်ဖို့လို့အတွက်အဓိကက၃ချက်လို့ပါမယ်စစ်တပ်ပတ်စံရှာရမယ်နိုင်ငံတကာကိုဆွဲဆောင်နိုင်ရမယ်အဲ့၃ချက်အဲ့တော့ကျွန်တော်ခုနကပထမဆုံးတစ်ချက်ဖြစ်တဲ့စစ်တိုက်ချင်းကိုကျွန်တော်တင်ပြခဲ့အဲ့တော့ခုနက PDF တွေ LDF တွေနဲ့မဟာမိတ်ဆက်ဆံနိုင်ရမယ်
စစ်ပွဲတွေပေါ်ဆောင်နိုင်ရမယ်လက်နက်တွေတက်စင်ပေးနိုင်ရမယ်ထုံဤတူစွာပဲလက်နက်တွေမကဘူးရိတ်ခါနဲ့စေဝါပါပတ်ဘူးပေးနိုင်ရမယ်ဒါဒီအစိုးရတည်းရဲ့မြမတပီလုံးကိုမြမတပီလုံးကိုလွှမ်းခြုံတဲ့အစိုးရတည်းရဲ့တာဝန်ပထမဆုံးစစ်တိုက်ချက်ဟုတ်ပြီပြောတာတော့လွယ်တာပေါ့စစ်တိုက်တယ်တနက်ကလည်းကရမှာမဟုတ်လားဟုတ်တယ်ဟုတ်စေဝါးကြီးစားစာကြီးလည်းကရမှာမဟုတ်လားဘဒူဝလာပြီးမှလေဟုတ်တယ်ဟုတ်အဲ့တော့ပတ်စံရှာတာပေါ့ right လွယ်သလားခက်သလားမီးခက်တယ်ရခက်တယ်ပတ်စံရှာတယ်အဲ့တော့ပတ်စံရှာဖို့ကိုလလုံးစေလုံနေတဲ့ပုံစံကဘာလဲဆိုတော့ပြည်တွင်းကခုပြည်တွင်းမှာရှိတဲ့မြန်မာတွေကခုတာတစ်ချက်ပြည်ပမှာရှိတဲ့မြန်မာတွေကခုဆိုနိုင်ငံတကာရှိရနေပြီးတော့ငွေချေးထောက်ပံ့ရအောင်စ조사ခြင်းတစ်မျိုးပေါ့နော်အဲ့တော့ energy အနေနဲ့အဓိကလှုပ်ဆောင်စရာက၃ချက်ပဲအဓိကရှိစစ်တိုက်ခြင်းပတ်စံရှာခြင်းနိုင်ငံတကာရှိကအကူအညီရအောင်ယူခြင်းအဲ့သုံးချက်အဲ့တော့ကျွန်တော်ပထမဆုံးကတည်းကစစ်တိုက်တယ်စစ်တိုက်တာကလက်နက်လိုတယ်ထမင်းစားဖို့လိုတယ်စေဝါလိုတယ်ကတည်းက PDF တွေ LDF တွေ UG တွေတိုင်းသားလက်နက်ကိုင်ဖွဲ့တွေနဲ့မဟာမိတ်ဒန်းတူလေးစားမှုနဲ့ဆက်ဆံမဟာမိတ်ဖွဲ့ပြီးတော့လက်နက်တွေတက်ဆက်ပေးနိုင်မှုလိုတယ်ဒါတွေလုပ်ဖို့ဆိုတာကနောက်ဗီဒီယိုမှာရှိတယ်ကျွန်တော်တို့ပြည်သူတွေကိုဦးဆောင်ပေးနိုင်မှုလိုဒါရင်လုပ်ဖို့ဆိုတာကပတ်စံမရှိပြမရအလကားမမရအဲ့တော့ပတ်စံရှိအောင်ကြတော့ပြည်တွင်းကလည်းနိုင်တော့ကူကြတယ်ပြည်ပကလည်းတော်လည်းအစကလေးကမြမာတွေကူကြတယ်ကူကြတယ်ကူကြတယ်ဘွန်းဆိုရင်လည်းဝယ်ကြတယ်နော်ချီဆိုလည်းထိုးကြတယ်လူကြပါဆိုရင်လည်းနီလပေါင်းဆိုနဲ့လူကြတယ်အခုနောက်ဆုံးပဇင်းကိုပြစ်ချဖို့လို့အတွက်ပဇင်းရိုက်တန်တွေလေးခွာတယ်หลู่จ๋าဆိုရင်လေပြည်သူတွေရဲ့လူမှုအားရစရာကောင်းတယ်ပြည်သူတွေကသူတို့လုံနိုင်တာကိုလုံကြတယ်မှန်တယ်အဲ့တော့ကျွန်တော်တို့ကပြောစရာရှိတာကကို့အားကို့ကိုးနေတယ်မှန်တယ်တော့မြန်မာပြည်တွင်းကငွေကြေး resources မြန်မာပြည်ပကမြန်မာတွေရဲ့ငွေကြေး resources ဆိုတာကအရေးမြတ်ဆိုတာကအကန့်အသတ်ရှိနိုင်တယ်ကျွန်တော်ပေးခြင်းတဲ့ message ကအဓိကအဲ့ဒါအဲ့တော့အခုနောက်ဆုံးပါဗျာနော်ကျွန်တော်တို့ပဇင်းပြစ်ချဖို့လေးခွာဝယ်ဖို့ကိုအဲချက်သိန်းပေါင်း 12,000 နဲ့တူတယ်နော်နှစ်ရက်အတွင်းကိုသိန်းပေါင်း 9,000 ကျော်ရတယ်လို့သိရတယ်သိဝမ်းသာကုန်ယူစရာကောင်းတယ်အဲ့တော့ချက်သိန်းပေါင်း 12,000 ဒီဒေါ်လာတစ်သန်းနီးပါးရှိမယ်ထင်တယ်နော်အဲ့တော့ပဇင်းပြချဖို့လေးခွာတက်လက်တော့မှာအဲ့လောက်ဈေးရှိကျွန်တော်ပေးခြင်းတဲ့ message ကအဲ့ဒါအဲ့တော့ပြည်တွင်းကလည်းပြည်ပကိုလှမ်းပြီးတော့ထောက်ပံ့ခတ်တယ်လို့ပြည်ပမှာရှိတဲ့မြမာတွေလည်းရေရှည်မှာဝင်ပြီလာတာဖြစ်လာတယ်လို့အကက်သက်တွေလည်းရှိလာတယ်ကျွန်တော်ပြောခြင်းတာအဲ့ဒါအဲ့တော့ကျွန်တော်တို့ကကြိုပြီးစဉ်းစားထားရှိနေတဲ့အရာကနေရှေ့ရအောင်ပို့ပြီးတော့ရလာအောင်အဲ့ဒါဆိုရင်ကျွန်တော်တို့နောက်တစ်ခုစဉ်းစားမှာဘာလဲနိုင်ငံတကာအစိုးရတွေရှိကငွေချေးအထောက်ပံ့အဲ့တော့နိုင်ငံတကာအစိုးရတွေရှိကငွေချေးအထောက်ပံ့ရမယ်လက်နက်အထောက်ပံ့ရမယ်ဆိုရင်ကျွန်တော်တို့ဒီခရီးကအရန်နီးသွားပြီရောက်ကိုရောက်တော့မယ်လို့ကျွန်တော်တို့ပြောလို့ရတယ်အဲ့တော့ယူကရိန်းရဲ့စစ်ပွဲကိုကြည့်မယ်ဆိုရင်တော့ပြောစရာတစ်ခုရှိတာဟောကတော့ရုရှားကကျူးကျော်စစ်မလို့ဗောစင်ကြေးပေးမယ်ဆိုပြီးလို့ရတယ်။နော်ဇာလန်စကီတို့ကလည်းတရားဝင်အစိုးရတရားမလို့ဗောအမေရိကန်သူ့အကျိုးစီးပွားရှိလို့ကူညီတာနိုင်ငံတကာကသူ့အကျိုးစီးပွားရှိလို့ကူညီတာလို့ကျွန်တော်တို့ပြောမယ်ဆိုရင်တော့ဘလို့အနေထားမျိုးမှမဆိုစင်ကြေးစင်လက်စင်နရွက်ကပေးမယ်ဆိုရင်ပေးလို့ရတယ်။ဘယ်အနေထားမျိုးမှမဆိုဆိုတော့ကျွန်တော်တို့စိတ်ပညာမှာတော့
ye phan kwat tuk ko ji mae soe no ye twat phit da de ha ko ji mae soe ye twat pye ni da ne ye twat goun twa da ne na myo myin lo ya so lo jona pye chin ne adika message ka hop bi myama bi a ye ko jona ro lop bi soe myama bi a ye ma myama bi tu tiyat long ga di kaung ni ana lu da ko lat ma khan mu energy ko a pye wa thauk khan tha de နိုင်ငံတကာလည်းသိပြီးသားဖြစ်တယ်ဒီလိုမျိုးအာသာချက်ဒီပေါ်မှာကြည့်ပြီးတော့ခွန်အားယူပြီးတော့ရေတဝက်ပြည့်တယ်ဒီလိုနည်းနဲ့နိုင်ငံတကာရှိကအကူအညီပတ်စံငွေကြေးကိုရအောင်ကျွန်တော်တို့စဉ်းစားတောင်းဆိုနိုင်မှုလိုတယ်ဆိုတဲ့အချက်ကိုလည်းကျွန်တော်တင်ပြချင်တယ်အဲ့တော့ဗျာကမ္ဘာအရေးကိုပြောကြမယ်ဆိုရင်မြမအရေးကိုပြောကြမယ်ဆိုရင်လူတိုင်းကပြောနေတဲ့မွဲပြပစိုးကြီးကဘာလဲဆိုတော့တရုတ်ကြီးရှိတယ်အဲ့တရုတ်ကြီးရှိတယ် geopolitics ရာတရုတ်ကြီးရှိတယ်အဲ့ဒါကမွဲပြမစိုးဖြစ်တယ်ကျွန်တော်ပြောမယ်ဗျာနော်တရုတ်ကြီးသည်တရုတ်ကြီးသည်မော်စီတောင်းလက်ထက်ကတရုတ်ကြီးမဟုတ်တော့ဘူးတရုတ်ကြီးသည်ဒိန်းရှောင်ဖိန်လက်ထက်ကတရုတ်ကြီးမဟုတ်တော့ဘူးတရုတ်ကြီးသည်ရှီကျင်းပြင်လက်ထက်တရုတ်ကြီးဖြစ်တယ်လမ်းပေါ်မှာထွက်ပြီးတော့စစ်တိုက်တာထက်လက်တွေ့စစ်မတိုက်ခဲနဲ့ soft power နဲ့နိုင်ငံတွေကိုလွှမ်းမိုးချုပ်ခိုင်မှုကျွံပြူမှုကိုအဓိကသွားတဲ့စီးပွားရေးထိုးတက်အောင်လုပ်ဖို့ကိုစိတ်ဝင်စားတဲ့သူရဲ့ရနေတဲ့အကျိုးစီးပွားကိုပြတ်သွားမှာကိုစွန့်ရင်နဲ့တရုတ်ကြီးဖြစ်နေပြီအဲ့တော့ခုနကမွဲပြပစိုးကိုကျွန်တော်တို့ကခောက်ထားလိုက်တော့အဲ့တော့အမေရိကန်ကမြန်မာပြည်မှာ proxy war ကိုလည်းလာတိုက်မှာမဟုတ်ဘူးဆိုပြီးတော့ပြောစရာရှိတယ်เนาะတရုတ်ကြီးပါမှာမဟုတ်ဘူးအဲ့တော့မြမပီအရေးကိုတရုတ်ကြောက်ဆိုပြီးတော့လက်ဆောင်စရာမလိုဘူးဆိုတဲ့ဟာကိုကျွန်တော်ကတင်စရာရှိတယ်အမေရိကန်ကိုကျွန်တော်တို့ကလာတိုက်ပါဆိုပြီးတော့လူအင်အားတောင်းနေတာမဟုတ်ငွေချင်းနဲ့လက်နဲ့ဒါမှမဟုတ်ရှင်ကျွန်တော်ကကမ္ဘာမိသားစုကိုပြောနေတာအဲ့တော့ဒီအချက်တွေပေါ်မူတည်ပြီးတော့ကျွန်တော်တို့ကရဲရဲတိတ်တိတ်ပြက်ပြက်သားသားနိုင်ငံတကာရှိရနေငွေချင်းလက်နဲ့အကူအညီကိုရအောင်တင်နိုင်ဖို့လိုတယ်အဲ့တော့ခုနကယူကရိန်းကြတော့နိုင်ငံတကာကဘာလို့ကူညီတယ်လဲဆိုလို့ရှင်ခုနကအများပြောသလိုပေါ့ဗျာရုရှားကကျူးကျော်လို့เนาะသူ့ရဲ့အမေရိကန်ကဥရောပမှာသူ့အကျိုးစီးပွားကြောင့်လို့ပြောတာထက်ဇယ်လန်စကီရဲ့ယူကရိန်းသမ္မတရဲ့ခိုင်မာပြတ်သားမှန်ကန်တဲ့ဥစားမှုကြောင့်လေပါတယ်သူဒီရုရှားကဝင်ပြီးသိမ်းပိုက်တဲ့အချိန်မှာကျူးကျော်တဲ့အချိန်မှာထွက်မပြေးသွားဘူးသူအမေရိကန်ကိုလာမလားလို့ပြောတဲ့အချိန်မှာ तू ကငါဒီမှာပဲပြည်သူနဲ့အသေးခံတိုက်မယ်ဆိုတော့ပြတ်သားတဲ့ခေါင်းဆောင်မှုသူ့ရဲ့အဲ့ဒီကောင်းမွန်မှန်ကန်တဲ့ခေါင်းဆောင်မှုကြောင့်သာလေကမ္ဘာပြည်သူတွေနဲ့တစ်ချိန်လုံးထိတွေ့နေတဲ့မှန်ကန်တဲ့ခေါင်းဆောင်မှုကြောင့်သာလေတကယ်တော့အဓိကယူကရိန်းပြည်လက်နက်အင်အားငွေချင်းအင်အားစိုက်တဲ့အင်အားတွေရတာဖြစ်တယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့သွားတွေ့ရတယ်အဲ့တော့ခုနကပြောတဲ့တရုတ်ကြီးကြောင့်ဆိုတာထက်မြမပီကပြည်တွင်းရေးဆိုတာထက်ခုနကမှန်ကန်တဲ့ခေါင်းဆောင်မှုသာရှိအခြေအနေတွေကိုကျွန်တော်တို့ပြောင်းလဲလို့ရတာတွေအများကြီးရှိတယ်ဒါကြောင့်မလို့ပတ်စံရှာတဲ့နေရာမင်းပြည်တွင်းကလည်းပြည်သူကတော့နိုင်ကြောက်ကူမှာပဲပြည်ပကမြန်မာတွေကလည်းစံထားလောက်ကူနေကြတာပဲအဲ့တော့ကျွန်တော်တို့ကပတ်စံရှာတဲ့နေရာမင်းနိုင်ငံတကာရှိကနေရအောင်လုပ်နိုင်ဖို့လိုတယ်ခက်ခဲမယ်ကြံတတ်မယ်မလွယ်ဘူးဘူးတော့ဖြစ်အောင်လုပ်နိုင်ချင်းပြီအစိုးရတရက်ကအရေးချင်းဖြစ်တယ်ဒါကြောင့်မလို့ဒါကိုရအောင်လုပ်နိုင်ဖို့လိုတယ်ဆိုတဲ့အချက်ကိုကျွန်တော်တင်ပြတယ်အဲ့တော့ဘာနဲ့သွားဆက်ဆက်လဲခုနကစစ်တိုက်နေကြလက်လက်လိုတယ်စားတဲ့ရိတ်ခတ်လိုတယ်စေးဝါလိုတယ်နော်ပဇင်းကိုပြစ်ချဖို့နော်လေးခွာလိုတယ်ဒါတွေအတွက်ကပတ်စံကကျွန်တော်တို့မြန်မာပြည်ပြီးသတ်ချက်နိုင်ငံတကာရှိရလေလောက်လောက်လာလာရအောင်ကျွန်တော်တို့တွေလုပ်နိုင်ဖို့လိုတယ်ဆိုတဲ့အချက်ဒါကိုကျွန်တော်ဒီနေ့အခိုင်အမာတင်ပြချင်တယ်အဲ့တော့ပြောလာစရာနောက်တစ်ခုရှိဟုတ်ပြီနိုင်ငံတကာကနေအကူအညီရဖို့ဆိုရင်ဟောငါတို့အစိုးရကိုနိုင်ငံတကာတရားဝင်အသိမှမပြုသေးဘူးเนาะဆက်နေရယ်เนาะဆက်နေရယ်เนาะအကောင်ကဆက်နေရယ်เนาะပြောမယ်ဆိုရင်
I don't know, the Yahweh, the Mamma, you did it, Kajaro. We did talk about more cutting. Let not be more cutting. Not so, ya. America, she might young lady, go for San Amapiamiavi. Hold it up. Dago General, Eddie. I don't ain't a chain ago, General, upside down. Yammy, then, lamb, yin, I am. Daddy is where I did get you, Chip. Daddy is where I did get looks on me, ya, Chip. Dago General, did it. ပုံဝင်လင်းလင်းတင်ပြကြတယ်မဖြစ်နိုင်တာကိုဖြစ်အောင်လုပ်ချင်းကျွန်တော်မသားဘူးလေစကားလေးတစ်ခုရှိယုံကြည်မှုဆိုတာယုံကြည်မှုဆိုတာမဖြစ်သေးတဲ့အရာတွေကိုမျက်မှောက်ပြုခြင်းဖြစ်တယ်အဲ့တော့ကျွန်တော်တို့ကငါတို့ရအောင်လုပ်မယ်ဟေ့ဆိုတဲ့ယုံကြည်မှုနဲ့အဲ့ဒီခိုင်မာတဲ့ပြတ်သားတဲ့ယက်တီချမ်းတဲ့ ခိုင်ကြတဲ့မဖြစ်နိုင်ဘူးဆိုတာမရှိဘူးမဖြစ်သေးတာပဲရှိတယ်ဆိုတော့ဟာကိုကင်ဆွဲပြီးတော့ကျွန်တော်တို့ရဲ့ဥဆောင်အဖွဲ့ NGO အဲ့တော့ပြောစရာရှိတာကICCရောICJလောက်တော့တော့တက်မလာနဲ့ကျွန်တော်နော်မယ်လီကICCရောICJရောသိပြောလို့မရှိဘူးเนาะအဲ့လောက်နေတော့တက်မလာနဲ့တကယ်လက်တွေ့ကြံမြောက်မဟုတ်ဘူးလို့ICCPPICJPP တစုံတရာဖြစ်အားဖြစ်တယ်အချိန်ကြာတယ် နောက်ကျွန်တော်တို့လိုချင်တဲ့လက်တွေ့အဖြေကိုလက်ငေးရောက်ဖို့ကနေရွက်ကိုဒီလိုကင်မဲ့အစားဒီလို့လှည့်ကင်ခြင်းဖြစ်တယ်အဲ့တော့အဲ့လောက်တော့မရအဲ့တော့ကျွန်တော်အနေနဲ့အဓိကတင်ပြချင်တာကNUG ဖြစ်ဖြစ်เนาะဓမ္မမလို့ရှိရင်လဲကျွန်တော်ပြောပြမယ်ဗျာကျွန်တော်ဒီနန်စာကြီး၃ရောင်NUG ဆိုတဲ့ဟာထက်မြန်မာပြည်တပီလုံးကိုကိုစားပြုတဲ့အစိုးရအဖွဲ့ပြည်သူတွေရဲ့ယုံကြည်မှုကိုအနှင်းထား
Adigaga Loama, Tomje. But I'm also Jadi, sit down. Sit down, Lanadure, Yakalure, Duyalure, Sewalure. Dare the Legamia. At all, let's not share. Pasaga, Bidia, Gude, Piba, Gude. Togo, Araga, Malum Lapu. No, Pazin, the Chabu, Liguat Gurama, Jet Dame Ball, Town and Hall of Lure. At all, Nangaragashiani, Muiji. Muiji, Lana, Akuji, Yabu. At all, Nangaragani, Muiji. Lana Puni Yavo Solushi, the Yawi Soyabi, a Dima Bula, look who re. How the hope? She out look you bullre. She out look you bullre. No, Muiji or Lanako, Jao Luna bullre. Is the rain I am a two donging up? Is the rain, Blue Josa Gedley? American Nagaji, Mapo Boking up, American Luguri, Blue Josa Gedley. Then Chiba, Ko Ajiba. No, Dino Vet Josa Gab. The country in general was since that is already a man. Bound being go to a video since I will. The country in Bound Ali to a since I will say, go go to a bound him up, pay me in it. Hobby. Hello, and you go, dear way, so you have to be my people's way. Definition of formulary, yahweh. General Jali Ali Chaga. Later of him. อะบาเลยสรเตียวเวซวยเตียผิดผู้สวยตําบัดทาได้ตําบัดเนียนชี้อ่ะเมลูเยชี้อ่ะเมอซวยอ่ะชี้อ่ะเมနိုင်ငံတကာနဲ့ဆက်ဆက်ရေးတိဆောက်နေရမယ်ဆိုတဲ့စကားကျွန်တော်တို့အမြဲတမ်းလို့ကြားတယ်ဒါကနိုင်ငံတကာမှာတမတ်ထားတဲ့နိုင်ငံတစ်ခုရဲ့ချစ်တီခြင်းစံနှုန်းအဓိပ္ပာယ်တမတ်ချက်ပေါ့ဗျာ အဲ့တော့ကျွန်တော်ဒီနေရာမှာပြန်ပြီးဆွေးနွေးချင်တာက
ပထမဆုံးနံပါတ်1အချက်ဖြစ်တဲ့သတ်မှတ်နည်းမြေဆိုတော့ကျွန်တော်တို့ကစဉ်းစားမှာကသတ်မှတ်နည်းမြေဆိုတာဘာလဲ NUG ဒီကျွန်တော်ရှေ့ဆုံးမှာကျွန်တော်ညီတန်းမှာစပြီးပြောခဲ့တယ်ကိုယ့်ရဲ့ရက်တီချက်ရှင်းရှင်းလင်းလင်းဖြစ်ဖို့လိုတယ်နော်အဲ့တော့ကျွန်တော်တင်ပြချင်တာကသတ်မှတ်နည်းမြေရှိရမယ်ဆိုတော့မြန်မာတပီလုံးကိုလွှမ်းခြုံထားတဲ့မြန်မာနိုင်ငံကြီးတစ်ခုလုံးကသတ်မှတ်နည်းမြေမဟုတ်ဘူးလားဘယ်ဟာကိုသတ်မှတ်နည်းမြေလို့ကျွန်တော်တို့ကပြောချင်တာလဲနော်မြန်မာတပီလုံးသည် NUG ရဲ့နည်းမြေလေးဖက်ဒရယ်ဒီမိုကရေစီကိုချစ်တဲ့ပြည်သူတွေရဲ့နည်းမြေလေးအဲ့တော့သတ်မှတ်နည်းမြေကရှိပြီးပြီအဲ့တော့လူဦးရေမြန်မာတပီလုံးမှာစစ်ဘောမရေခွာထားရေဘောမအတိုင်းဝိုင်းကလွဲလို့ကျန်တဲ့တိုင်းရင်းသားပြည်သူလူမျိုးပေါင်းစုံကဖက်ဒရယ်ဒီမိုကရေစီကိုချစ်တယ်လေလိုချင်တယ်လေအဲ့တော့ခုနကသန်း90သောပြည်သူတွေကလူရည်မဟုတ်ဘူးလားစဉ်းစားပါအဲ့တော့ကျွန်တော်ခုနကကျွန်တော်တို့စဉ်းစားတဲ့နေရာမှာတစ်ခါကြရင်ဘောင်ပြင်ကစဉ်းစားပါနော်ဘောင်ပြင်မှစဉ်းစားပါအဲ့တော့အစိုးရတရက်ဆိုတော့NUG ကအစိုးရမဟုတ်ဘူးလားဆိုနိုင်ငံတကာနဲ့ဆက်ဆံရေးအတွက်ကလောက်လို့ရတယ်လေဗျာခုနရှေ့ကအချက်3ချက်လို့ရှိပြီဆိုမှတော့နိုင်ငံတကာနဲ့ဆက်ဆံရေးဆိုတန်ယုံနေဖွင့်ရမယ်ဗျာကိုအခုဆိုကိုယ်စားလှယ်တွေပေါ့ဗျာဒါမျိုးတွေပေါ့ဗျာနော်ဆိုတော့ကျွန်တော်အခုကြားနေရတဲ့ဟာကဘာလဲဆိုတော့တချို့စဉ်းစားပုံတွေကဘယ်သူတွေစဉ်းစားလဲတော့ကျွန်တော်မသိဘူးတချို့စဉ်းစားတာတွေကခုနကနိုင်ငံတစ်ခုဖြစ်တည်ခြင်းဆိုတဲ့အဓိပ္ပာယ်သတ်မှတ်ချက် definition ဆိုတဲ့ဘောင်ထဲကနေပြီးတော့ဟောဘယ်နေရာမှာတော့ငါတို့လူလင်းပြောင်းနေမြဖြစ်အောင်တိုက်မယ်အဲ့ဒါပြီးအဲ့ဒီနေမြမှာတော့လူဦးရေရှိတယ်အဲ့ဒါဆိုငါတို့ကအစိုးရဖြစ်ပြီအဲ့ဒါဆိုငါတို့ကတန်ယုံဖွင့်လို့ရပြီအဲ့ဒါကိုကိုတိုင်ကအဲ့ဘောင်ထဲမှာပြိမိသွားတာအဲ့တော့ကျွန်တော်တို့ကပြန်စဉ်းစားပါပြန်စဉ်းစားပါသတ်မှတ်နည်းနည်းသည်မြမတပီလုံးသည်ဒါငါတို့ပြည်ဒါငါတို့မြေမင်းအလိုက်လို့နဲ့မဆိုင်ဘူးအဲ့တော့ဒီမြန်မာတပီလုံးပြည်ကျွန်တော်တို့ NUG ရဲ့မြေကျွန်တော်တို့မြန်မာပြည်သူတွေရဲ့မြေဖက်ဒရယ်ဒီမိုကရေစီကိုချစ်တဲ့ပြည်သူတွေအားလုံးရဲ့မြေဒါတို့မြေဒါတို့ပြည်အဲ့တော့သတ်မှတ်နည်းမြေကရှိပြီးပြီလူဦးရေရှိတယ်လေဗျာတန်ပေါင်း50ကျော်အစိုးရက NUG လေဘယ်လူမျိုးကမှကိုစားမပြုတ်ဘူးတတိုင်းမိလုံးကိုကိုစားပြုတဲ့အဖွဲရှစ်ရှစ်လေးလေးပြက်ပြက်သွားသားအဲ့ဒါဒီပြည်စုံနေတဲ့အတွက်ဒီချက်နဲ့ဒီချက်နဲ့ဒီချက်တွေရှိတဲ့အတွက်နိုင်ငံတကာနဲ့တန်ယုံကြီးဖွင့်လို့ရတယ်ဆိုတော့ကဟုတ်ပြီနော်ဒီလိုမျိုးဟာကိုသူတို့ကမလုပ်သေးဘူးဆိုရင်နိုင်ငံတကာကမလုပ်သေးဘူးဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုသူတို့ကိုလှုပ်လာအောင်သူတို့ကိုကျွန်တော်တို့ဖိအားပေးရမယ်နိုင်ငံတကာကိုပေးလာအောင်လှုပ်တဲ့နည်းလမ်းတွေရှိတယ်စ조사ရမှာပဲစ조사ရတဲ့ဆိုတဲ့နေရာမှာဘယ်အရာမှမဖြစ်နိုင်ဘူးဆိုတာမရှိဘူးဖြစ်နိုင်ဖြစ်အောင်ကိုလှုပ်ရမယ်ဆိုတဲ့ခိုင်မာတဲ့ဆုံးဖြတ်ချက်ယုံကြည်ချက်တွေကျွန်တော်တို့လှုပ်ရမှာဖြစ်တယ်နိုင်ငံတကာကကိုယ့်ကိုအသိမှတ်ပြုလာအောင်လှုပ်တဲ့နည်းလမ်းတွေရှိတယ်အဲ့ဒီအကြောင်းအရာတွေကိုကျွန်တော်နောက်တစ်ချိန်လိုက်မှာထပ်ပြီးတော့ဆွေးနွေးတော့မှာဖြစ်တယ်ဆိုတော့လုံးလုံးစေကျွန်တော်တို့ပြီးသူတွေနိုင်နေတယ်ကျွန်တော်တို့ကိုအားကိုကိုတွေကိုဘာကိုကဲတင်နေကြတယ်တော့တော့နိုင်ငံတကာစီရတဲ့အကူအညီကိုကျွန်တော်တို့ရလုပ်နိုင်ရမယ်အဲ့တော့ NUG ရဲ့အဓိကအလုံးအရေးကြီးသောနော်တာဝန်ကြီးနှစ်ရပ်ကနံပါတ်1နိုင်ငံတကာက NUG ကိုမြန်မာပြည်ကိုတရားဝင်ကိုစားပြုတဲ့အစိုးရအဖြစ်အသိမှတ်ပြုလာအောင်လှောက်ဆောင်ခြင်းနံပါတ်1ဓမ္မဘီယောမြောက်နေနော်နံပါတ်2မြန်မာပြည်မှာရှိတဲ့ PDF တွေ LDF တွေတိုင်းသားလက်နက်ကိုင်အဖွဲ့တွေကိုနိုင်ငံတကာရှိရငွေကြေးနဲ့လက်နက်အကူအညီရအောင်လုပ်နိုင်ခြင်းဆိုတဲ့နှစ်ချက်ကိုမဟာဘီယောမြောက်တွန်းမို့လို့ပါတယ်နော်တွန်းမို့လို့ပါတယ်အဲ့ဟာဒီအားလုံးကကျွန်တော်တို့ဘီတွင်းနဲ့လည်းဓာတ်ရိုက်ဆက်ဆက်မြန်မာပြည်စစ်အာဏာရှင်အောက်ကလွတ်လပ်ဖို့လွတ်မြောက်ဖို့ဒါတွေတိုင်းဆက်ဆက်နေတယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့ဒီစကားကိုတင်ပြပါတယ်တိတ်အရေးကြီးပါတယ်
Di natang nasan nema. Di acan ngecaku. Cenaro, bibi-bibi, bibi atas apsiang. Donai mulu re, launai mulu re. Kante, siang dame, menuai kubu. Toto, siang loa madi. Asoya kue jangan cede. Kau zau ni jangan cede. Malang loa ang toa biya madi. Cenaro bidure jangan cede. Aduh, cenaro bidure ga. Asoya ku cenaro piya bi me. Aduh, ma, ay, asoya ga. Nengen ga ku biya bilo piya bi me. Tilo ni apsi, cenaro re. No jenis bukan yang aku, jono tu aja me. So lo sabiyo, jono dia jenaga, kunaga, no. Besengo dia cabul lo aja, lego sabiyo luja ba, boni weja ba, tiri toja ba, luar ni ni apa lo jono bidure sabi kuja me, no jono puwa mi sabi aja me, no. Nau tu cak, aku solo sih, meyau lain lo, no. Tapi ni, Asia ni biro, kolombo ni biro. No, naga jero jauzu ni de. Arab di aman di apa je bang? Ano, sedap ni mas sedap tema. No, meow na ye, ama, kama kamsu ane yang ni de. Tengah go time bi de lumio go, cello, no sunshine cello, kagwe cello, weyau kere. Tengah professional sedas sedi. Dia kue ye go lalu macam mana? Amnya zo pido jengwe go kono ma. Asyik tu apa? Kamu mau ino jenaroh bidure pisah jenagaro. Ko korai bidure lalu bidu, meyang lain u lalu bidu tasye jen. Eh, kamu malu cembu malu naik bu malu ye bu soye no. Asyik tu apa? Meyang lain u aman sama ni bane. Kamu tayar jen? Nampak? Meyang lain u siapa ni? American dollar tetap sungguh terkare. Ado, ni tu masuk. Tapi kan, piye di piye? Payah di sini tu nara tu pilih, payah di pilih lo tu pilih, ni tu masuk. Mei awal aku sampai nai, Amerika dolar tetap sungguh ya macam apa ni? Dah jam lo dah boleh di dalam segala boleh, jadi mah jadi pilih, siapa pilih? Mei awal aku lomba aku nak cium sampai cara orang sura, dalam segala siapa pilih? Ni tu masuk dekat lantai lo nai, jangan orang bidu dekat dekat aku gombu. Cina mah siapa ni sura aku, jangan ini terjah jemari. Dah jam lo jangan lo bidure di natal nasi ni mah, no jangan lo re se ada si nyamapi nyebawaan bilo nyelam je me. Jangan lo di buaya ka, naiko naik macam ni, naik le naik ni. Jangan lo cuci mah, sisi lo lo cuci ni ke, abjad le leza mune letua bilo, boleh tu cuci, meja lain ni gua se ada si ni gua nyamapi nyebawaan. Mantau me, jero bo, mukca anggo ayam.